လာပါကျွန်တော်ဒီနေ့တော့အသေးစား inverter ဘယ်လိုဆင်းရမလဲဆိုတာကျွန်တော်ပြောပြမှာဖြစ်ပါတယ်ဒီဆိုကျွန်တော် transfer လေးထည့်ပါတယ်ဒီ transfer နှလုံးကတော့ကျွန်တော်တစ်လုံးကတော့ဝယ်ထားဖြစ်ပြီးတစ်လုံးကတော့ကျွန်တော် amplifier အသေးလေးထုတ်ထားတာပါပြီးတော့ကျွန်တော်200 watt ကတ်လေးအဟောင်းလေးကျွန်တော်ယူထားပါတယ်ကျွန်တော်အရင်ဆုံးကျွန်တော်အရင်သုံးနေတဲ့အားလေးကိုကျွန်တော် modify ပြင်လုပ်ထားတာဖြစ်ပါတယ်အကျဉ်းလေးပေါ့နော်ကျွန်တော်ဖုန်းကတက်မဲ့မီနီထုံမှဖြစ်ပါတယ်ခင်ဗျဒါလေးကိုကျွန်တော်အရင်ဆင်းလိုက်ပါမယ်ကျွန်တော်ကတ်နဲ့ကျွန်တော်တို့ transfer နဲ့ဘယ်လိုချိန်မလဲဆိုပြီးပြပြမှာမလဲကျွန်တော်အပေါင်းလေးပြထားတာကတော့ battery အဝင်ဖြစ်ပြီးတော့ကျွန်တော်တို့ဒီ T1 T2 လို့ပြထားတာကတော့ transfer မှာချိန်ရမှာဖြစ်ပါတယ်အလဲကအနှုတ်ပြထားတာကြောင့် battery အဝင်ဖြစ်ပါတယ်ကျွန်တော်ဈေးကွက်ထဲမှာရှိတဲ့ကတ်တွေကတော့တစ်ခုနဲ့တစ်ခုပုံစံအနေထားချင်းကွာပါတယ်ဒါကျွန်တော်သုံးတဲ့ကတ်လေးကတော့10 EV 200 watt ကတ်ဟာလေးကိုသုံးထားတာဖြစ်ပါတယ်ကျွန်တော် main လုံးလောင်သွားတဲ့အတွက်တရားဝဲ main လုံးလောင်သွားတဲ့အတွက်ကျွန်တော်ဈေးကွက်မှာရတဲ့ကွိုင်းလေးဝယ်လာပါတယ်ကျွန်တော်ဝယ်ပြီးတော့ကျွန်တော်နှစ်ခုသုံးမှဖြစ်တဲ့ဝက်လေးနဲတဲ့အတွက်နှစ်ခုသုံးမှဖြစ်တဲ့နှစ်ခု secondary ကိုင်းချင်းကျွန်တော်တို့ချိန်လိုက်ပါတယ်ပြီးသွားတော့ကျွန်တော်တို့ကတ်လေးချိန်ပါမယ်ကတ်မှာကျွန်တော် T1 T2 သတ်မှတ်ထားတယ်နောက် secondary ကိုင်းမှာကျွန်တော်တို့ကွိုင်းပင်နေဆိုတော့3မိန်ပေါ့ဗျာ3မိန်ရှိပါတယ်3မိန်ရှိမှာ T1 ကT2 ကိုကျွန်တော်ကြိုက်တဲ့ဘက်ကိုကျွန်တော်ပင်နံပါတ်1ရဲ့3ရဲ့ချိန်လိုက်ပါပြီးတော့ကျွန်တော် battery အပေါင်းပြထားတဲ့ဟာလေးကိုကျွန်တော်တို့ကွိုင်းနဲ့ secondary ကွိုင်းရဲ့ပင်နံပါတ်2မှာချိန်ပေးလိုက်ပါပြီးရင်တော့ကျွန်တော် မိုင်းနဲ့လို့ပြထားတဲ့အနှုတ်ချိုးလေးကိုကျွန်တော်ခလုတ်နဲ့ချိန်ထားပါမယ်ပြီးရင်ကျွန်တော်တို့အပေါင်းပို့လေးကြည့်ပါမယ်အပေါင်းပို့လေးကျွန်တော် transfer ကျွန်တော်ကတ်တဲ့ချိန်ထားတဲ့ connect battery အပေါင်းလေးတွေဒီခါထပ်တူထားလိုက်ပါမယ်ဒါဆိုရပါပြီကျွန်တော်တို့စမ်းမှုပဲချမ်းပါတော့တယ်ဒီစမ်းကြည့်ပါမယ်ဗျဒီမှာတော့ဒီ coin လေးတွေကတော့ကျွန်တော်တို့တီးတန့်ပတ်ထားတဲ့ coin ဖြစ်တဲ့အတွက်ကျွန်တော်တို့တရားဖူးလောက်ပဲတက်ပါတယ်ကျွန်တော်2တန်တီလောက်မတက်ပါဘူးเนาะဒါပေမဲ့ဘုံကတင်လို့ရမယ်မီတီထွန်းလို့ရပါမယ်ကျွန်တော်တို့ဒီမှာတော့26ဝက်မီတီနဲ့ဆန်းပြထားပါတယ်ကျွန်တော်ဖွေးနေထင်းနေအောင်တင်းပါတယ်တန်းဝက်မီတီဆိုတော့နှလုံးရပါမယ် transfer တစ်လုံးကိုနှလုံးရပါမယ်ဒီမှာတော့နှလုံးဆိုတော့ကျွန်တော်တစ်လုံးကို30ဝက်နဲ့နှလုံးဆိုတော့60ဝက်ရပါမယ်ဗျโอเคကျွန်တော်စမ်းနေမယ်ဘက်ထရီကအကုန်သွားတဲ့အတွက်မလင်းတော့ပါဘူးโอเคဒီလိုပြောပဲကတ်ပြက်တွေရှိခဲ့ရင်ကျွန်တော် transfer လေးကကောင်းပါတယ်ကျွန်တော်တို့ကတ်ကောင်းခဲ့ရင်လည်း transfer လေးလုပ်ပြီးတော့ဒီလိုမျိုးလေးပြန်ဆင်ကြည့်ပါဒါမသိသေးတဲ့သူတွေတွေ့အောင်เนาะကျွန်တော်ပြောပြပေးခြင်းဖြစ်ပါတယ်ကြိုင်နေတဲ့ like subscribe လုပ်တော့ပေးပါဦး